ကျွန်တော်ပြောချင်တာကတော့တာဝန်ရှိတဲ့လူတွေဝင်ပြီးတော့စစ်ဆေးပေးလို့တော့အဆင်ပြေမှာပါအခုပွဲကျွန်တော်ပွဲတော်များထိုးခဲ့တဲ့ပွဲတွေက weight กว่าနဲ့ပွဲတွေပဲရှိတော့ဘာနော်အများကြီးပါပဲတော်တော်များ weight ကိုယ့်ထက်တာနဲ့ weight ပွဲတွေပိုများပါတယ်အဲ့ဒါပတ်သက်လို့ weight နည်းနည်းกว่าတယ်ဆိုတော့ဟိုတပိနေပွဲတွေပေါ့နော်တော်တော်များနေပွဲမှာဆိုရင်သူတို့ကစကားစကြုံတဲ့ခါမှာတော့နော်သူတို့ပြောတာတမျိုးပြီးရင်ဟိုအနီးနားရောက်မှာပေါ့ထိုးခံနေကြမှာဟိုသူတို့ရဲ့တတ်မှတ်ထားတဲ့ weight ချိန်တွေပေါ့နော်မရတာမျိုးတွေလည်းအများကြီးတွေ့ဘူးလေအဲ့ဒါနဲ့ပဲဘာပဲပြောကိုမြန်မာပြည်ကစားသမားတွေကပို့ပြီးနင့်နာတာပေါ့နော်အမှသူတို့ကျွန်တော်အနေပြောချင်တာကတော့သူတို့ကအတိအကျမလုပ်တာပေါ့နော်နေပွဲတွေမှာဆိုပါးစားနေပဲဖြစ်တယ်လို့လုပ်လိုက်ပေါ့အဲ့ဒါကြောင့်ဘာပဲပြောကိုဒီမြန်မာလက်ဝိသမားကပို့ပြီးနင်းနာတော့ပေါ့များပါတယ်ကျွန်တော်တွေးကြုံတလောက်တော့ဝိတ်กว่าတဲ့ခါမှာကြတော့စေးပေါ်မှာကြတော့ဝိတ်กว่าဝိတ်လည်းกว่าတယ်ဆိုတော့ကိုလည်းပို့ပြီးဥစားအားလည်းထက်ရတယ်ပြီးတော့ကိုပို့ပြီးနင်းနာတော့ပေါ့ဝိတ်กว่าတယ်ဆိုတော့ဘာပဲပြောသူလည်းကစားသမားတယောက်ပဲလေကျွန်တော်တို့လည်းကစားသမားနှစ်ယောက်ထိုးတဲ့ခါမှာသူလည်းလေ့ကျင့်ပြည့်စည်ထားတဲ့လူကိုဒီလည်းလေ့ကျင့်ပြည့်စည်ထားတဲ့လူပဲလေလေ့ကျင့်မှုကတော့တူတူပဲရှိတယ်ဟိုဝိတ်กว่าတဲ့ခါကြတော့အမှစကားပြောရပါတော့ဝိတ်กว่าနဲ့လူကြတော့တာဝါတော့ဗောဝိတ်กว่าနဲ့လူကြတော့ပို့ပြီးတော့အစရအတာဝါတော့ဗောနော်ဟိုဝိတ်နင်းတဲ့လူကြတော့ပို့ပြီးတော့ထိခိုက်တယ်ဗောနော်ထိခိုက်ဒါရလည်းရတယ်ပြီးတော့အားတွေလည်းစိုက်ရတယ်အဲ့တော့ဖြစ်နိုင်တော့ဝိတ်တူတော့ဝိတ်တူထိုးတာတော့ပို့ကောင်းအကောင်းဆုံးပဲဗောနော်အဲ့လိုမျိုးဝိတ်กว่าထိုးရတဲ့အတွက်ဟိုကစားသမားလည်းအများနစ်နာတယ်ဝိတ်နင်းတဲ့ကစားသမားတွေအဲ့ဒါတွေတော့ကျွန်တော်ပြောချင်ပါတယ်ကျွန်တော်အနေနဲ့ကတော့ဒီလူမျိုးဝိတ်กว่าလို့ရှိတော့အရင်ခံစားပါတယ်ဝိတ်กว่าတော့အရင်လဲနားတယ်ပြီးတော့ဟိုနိုင်ရမယ့်ပွဲမှာလည်းမနိုင်တာလည်းရှိတော့ဗောနော်ဥမာကိုကမထိုးခင်ကတည်းကကျွန်တော်အမြင်ကျွန်တော်ရဲ့အတွေးဗောနော်ကျွန်တော်မထိုးခင်ကတည်းကကိုနဲ့ထိုးရမယ့်ကစားသမားကိုတည်းကနိုင်ငံခြားသားဆိုပြီးဗောနော်ကိုကအနိုင်ထိုးမယ်အဲ့ဒီစိတ်တွေကအမြဲရှိတယ်ကိုမြန်မာပြည်ဂုံဆောင်မယ်ဆိုတော့အနိုင်ထိုးမယ်ဒါပေမဲ့ထိုးတဲ့ခါကျတော့သူတို့ weight ကိုထက်တာပြတော့လေကိုကမနိုင်ပြပေါ့နော်ကိုလည်းမနိုင်တဲ့အပြင်ဟိုကိုရွရွထားတဲ့အနိုင်ထိုးမဲ့ဥစ္စာကတော့မနိုင်ဘူးပေါ့နော်မနိုင်ရတဲ့အပြင်နောက်တစ်ခုကကိုဒီလည်းမနိုင်တဲ့အပြင်ကိုတော့ပြခံရတာပေါ့နော်ကိုဒီလည်းခံရတယ်ဟို weight กว่าတဲ့အတွက်အဲ့ဒါကြောင့်ပွဲတွေလည်းပွဲဘယ်လိုပြောမလဲမလောက်ပေါ့နော်ပြီးအောက်ကပြေးတော့ကြည့်ရတာလည်းအဆင်မပြေပေါ့နော် weight กว่าတော့အရာဟိုခက်ခဲဖြစ်ပါလေနှစ်ယောက်လုံးလည်းဟိုလက်ကျစ်ပြင်ဆင်ထားတဲ့လူတွေဆိုတော့အဲ့လိုအနေရှိတယ်အဲ့လိုအမျိုးတော့ဒီကျွန်တော်တို့ဒီရန်ကုန်မြို့မန္တလေးမြို့မှာတော့ရှိတယ်ပေါ့နော်ဒီတော်တော်များများနေမှာလုံးတဲ့ပွဲတွေကတော့မရှိဘူးအဲ့ဒါတွေကအရာဟိုလိုတာပေါ့နော်ကျွန်တော်ပြောချင်တာအရာဖွဲ့ချုပ်တိုင်းတွေလည်း3တိလိုတော့ပေါ့နော်အဖွဲ့ချုပ်တိုင်းတွေလည်းလာစစ်ဆေးဘူးလဲလိုတယ်ပြီးတော့အဖွဲ့ချုပ်အဆက်ဆက်အရာပေါ့နော်အဖွဲ့ချုပ်ကနေတိုင်ပြီးတော့အဖွဲ့ချုပ်ကနေဝိုင်းဝိုးပြီးတော့ကူညီလုပ်ရတော့အဆင်ပြေမှာပါအခုကအဖွဲ့ချုပ်တိုင်းပါသူတို့မတုံးတဲ့ခါကျတော့နေမှာဆိုဖြည့်တယ်လို့ပဲလောက်တာများတယ်အဲ့ဒါကြောင့်ကစားသမားတွေကတော်တော်များများဟိုဓာတ်ရတွေရခဲ့တယ်ထိခိုက်လည်းထိခိုက်ပါတယ်နေဒီမှာတော့စီစီဝိတ်ချီတစ်ခါလေရရှိတယ်တစ်ခါလေရတော့မရှိဘူးတစ်ခါလေရတော့သူတို့ပြောတာတော့စီစီဝိတ်ချီရှိတယ်ပြီးတော့သူတို့ပဇာနဲ့ပြောတာတော့ရှိတယ်တစ်ခါလေတပိတ်ပွဲလည်းမရှိဘူးတော့အမှားတော့ခဏတော့ကျွန်တော်ပြောလို့ရအဖွဲ့ချုပ်ရဲ့စီမစီကားကိုမလိုတာတွေအများကြီးရှိတာပေါ့နော်သူတို့မှသူတို့နေဆိုတော့သူတို့ဖြစ်သလိုလုံးမောကငါပြီးတယ်ဆိုပြီးတော့အဲ့လိုမျိုးသူတို့ရဲ့အဲ့လိုခံယူချက်မျိုးတွေပေါ့ဒါငါရဲ့နေရငါလို့ရင်ငါတာဝန်ငါပြီးပဲဆိုပြီးတော့သူတို့ကအဲ့လိုမျိုးခံယူချက်ရှိတော့အဖွဲ့ချုပ်ကလူတွေလာစစ်စစ်မပေးနဲ့အတွက်အဲ့လိုမျိုးတော့ရှိတယ်အဲ့ဒါကတော့တကယ်တမ်းပြောရတော့အဲ့ဒါကတော့အဆိုးဆိုးပဲလို့ပြောချင်ပါနဲ့အဲ့ဒါတွေကတော့တကယ်တမ်းကျစစ်စစ်တိတယ်ဒီနေပွဲမှာဆိုအဲ့ဒါတွေကအရန်လှုပ်တယ်ကျွန်တော်တို့လည်းကစားသမားပါပဲဒါပေမဲ့ကျွန်တော်တို့ကအဲ့လိုမလုပ်ဘာကြောင့်မလုပ်ဘူးဆိုတာတော့ကိုရဲ့ဟိုဘယ်လိုပြောမလဲအဲ့လိုလှုပ်ခဲ့လို့ရှိရင်ဒါတပည့်လူလည်းအရင်နှိမ့်နာမှာပေါ့နော်တပည့်ကစားသမားတွေလည်းနှိမ့်နာမယ်ကိုနဲ့ပဲထိုးတဲ့ကစားသမားလည်းအရင်နှိမ့်နာမယ်အဲ့လိုလှုပ်ခဲ့လို့ရှိရင်ကိုဒီလည်းအလုတ်အကျင့်မရှိဘူးလားတော့မသိဘူးနော်အဲ့ဒါတွေကဘယ်တော့မှကျွန်တော်တို့မလုပ်ဘူးဒါမဲ့ကျွန်တော်တော်တော်များကျွန်တော်ထိုးပြီးတော့ကျွန်တော်သိတယ်ဒီနေပွဲတွေမှာဆိုတော်တော်များပေါ့နော်လှုပ်တယ်ဆိုတာကဒါအများဆုံးအဖြစ်ထိုင်းပေါ့နော်ထိုင်းနိုင်ငံကစားသမားတွေကလှုပ်တယ်သူတို့ကကိုနိုင်ငံကိုမြန်မာပြည်မှာလာပြီးထိုးတော့သူတို့ကအဲ့ဒါတွေအရင်လှုပ်တယ်လေတွေမှာတိတ်တွေဘာတွေပေါ့နော်အမျိုးမျိုးတွေဘာတွေလဲမသိကြောက်မုတ်တွေလားလက်ခုတွေလားအရာတွေခုပြီးတော့အရာထိုးတော့အဲ့ဒီလက်ခုတွေကအရာရေနဲ့ထိတော့ပို့ပြီးမှလာတယ်ရေထိလေဘူးပြောပြတော့ဟိုကြောက်လို့ပဲမာကတ်တင်းတာပဲအဲ့ဒါကြောင့်ဟိုတစ်ဖက်ကစားသမားအရာထိခိုက်တယ်ထိုးတဲ့ခါကျလဲထိတာနဲ့ထူးထူးအတာမီပြီးတော့နောက်တစ်ခုကလဲ
ကွဲတယ်ပေါ့နော်ထိတာနဲ့ကွဲတယ်ဟိုမှာကွဲခဲ့တာမှဖူးရောက်လာတယ်မယ်နည်းနည်းလေးထိတာနဲ့ဖူးရောက်တကယ်လို့ဟိုအပပနဲ့ထိကြည့်ပလားအဲဟိုတပည့်ကစားသမားတကယ်ဟိုပြောရမယ်ဆိုစုပ်ပြက်တတ်မှာပဲထိနဲ့ထိကြည့်တာသူတို့အဲ့ဒါတွေအရန်လောက်တယ်ကျွန်တော်တွေ့မှုတလောက်တော့ထိုင်းပေါ့နော်ထိုင်းနိုင်ငံကစားသမားတွေကအရန်တုံးတယ်အဲ့လိုမျိုးလေကျွန်တော်ကထိုးဘူးနဲ့အတွက်ကျွန်တော်သိပါတယ်ဟုတ်အဲ့ဒါတွေကတော့ကျွန်တော်ပြောချင်တာတော့ပေါ့နော်အဲ့ပွဲဒီမှာလဲလုံတဲ့အခါမှာလဲနေပွဲပဲဖြစ်ပေါ့နော်နေစားပွဲပဲဖြစ်အမှားတော့အဖွဲချုပ်တိုင်းစစ်စီးပေးတဲ့လူတောင်ရှိတဲ့လူတွေပေါ့နော်အဲ့ဒါတွေကစစ်စင်ပေးတည်တယ်ပေါ့နော်ကျွန်တော်အမြင်ကတော့အခုကမစစ်စီးပေးရတဲ့အတွက်သူတို့ကစိတ်ကြိုက်လို့တော့ပေါ့နော်စိတ်ကြိုက်လို့တော့ကိုတွေသူတို့နဲ့ထွေးရမယ်ဆိုကိုတွေအရင်နစ်နာခဲ့တယ်ကိုတွေကတော့သူတို့ကိုမလုပ်ပါဘူးပေါ့နော်ဒါမှမဟုတ်သူတို့ကတော့လုပ်တယ်ဒီကျွန်တော်တွေ့ဘူးတလားတော့ဟုတ်တော်တော်လေးကိုကွာပါတယ်ကျွန်တော်နဲ့ထိုးတာမှ9กิโลกွဲတော့กว่าเนาะ9กิโล10กิโลนี่บ้าแล้วกว่าเลยบาเจ้าเลยสรแล้วจนเราโทกานี่มาซื้อตั๋วซื้อในคามาเวทเฉยတော့อ่ะมาจนว่า60คูบ่60คูสรโหมา94บ่เนาะถ้าจนว่าเอ็นจีนี่บ๊อบบี้นี่บ่เนาะจนว่าติดาโหจนเวทอ่ะไม่ปิดอูជីไล่တော့ท้ายกูเยเปลี่ยนไปอ่ะเวทเฉยเซ็ดเตะไล่เวทเฉยเซ็ดปอมาเตะไล่တော့ជីไล่တော့ตัวเวทอ่ะ94เลยตัวอ่ะโหซาโกดิอ่ะไอ้ล่ะเวทมากเลยสรโกดิကိုရီးယား90တောင်မပြည့်ဘူးလေအဲဒါကြောင့်ကိုရီးဘာမအင်ဂျီလည်းမချို့ဘူးဘောက်ဘီလည်းမချို့ဒီတိုင်းပေါ့နော်လုံကြီးနဲ့ကိုထိုးကမိဆိုတော့အဲ့ဒါလည်းပဲတက်ချိန်လာတော့ကိုက60ခုပဲရှိတယ်60ခုနဲ့94ဆိုတော့တော်တော်လေးကွာပါတော့နော်9ကီလိုတော့ကွာတယ်ဒါ9ကီလိုတော့ကွာတယ်ဆိုတော့ကိုရီးအနေနဲ့ကတော့မထိုးအမှတော့စာကျုပ်ထဲမှာဆိုတော့မထိုးလည်းရတယ်လေဒါပေမဲ့ကိုရီးယားကျွန်တော်ကအရင်အာနာတာပေါ့နော်အာနာတာတော့ပွဲစီစဉ်သူတွေကလည်းဟိုဘယ်လိုပြောမလဲသူတို့တာဝူတော့ရှိတာပေါ့နော်ပြောချင်တာသူတို့တာဝူရှိတယ်သူတို့လှုပ်ပြရမှာဒါသူတို့တာဝူသူတို့ကလက်ကြည့်မကြည့်ဘူးအဲ့ခါကျရင်ဖြည့်ချင်တာဖြည့်ပြီးတော့ထိုးရမယ်ဆိုပြီးတော့အဲ့လိုမျိုးသဘောထားတာအဲ့မှာဂျားနေရနေကိုရီးမြန်မာကစားသမားပဲနင်းတာပေါ့နော်အဲ့ဒါလေးကိုတော့ကျွန်တော်ပြောချင်ပါတယ်အဲ့လိုပါပဲကျွန်တော်သူတို့ကကျွန်တော်ကိုပြောလိုက်လို့ရှိကျွန်တော်ကတော်တော်များများပေါ့နော်ကျွန်တော်ရဲ့အာနာဆဲကတော့အမှားပဲကျွန်တော်ကတစ်ဖက်လူတော့ကျွန်တော်ကစကားတော့မပြောရသေးဘူးကျွန်တော်ကအရေးအာနာတယ်ဆိုတော့သူတို့ကကျွန်တော်ကိုလည်းကျွန်တော်ကလည်းအမြဲတမ်းအိုလေးချစ်မှုမှန်တယ်ဗောနော်ပြီးတော့ခန္ဓာကြီးလည်းရှိတာဗောပြောချင်တာအဲ့ဒါလေသူတို့ကအခွင့်အရေးယူတော့ဒီဆိုးလေးဦးကစိတ်ချရတယ်ဆိုပြီးတော့လေဘယ်သူပဲဖြစ်လာမသိသူတို့ကဟိုဘယ်သူနဲ့မထိုးမရှုံးဆိုတာသူတို့ကယုံကြည်တယ်ယုံကြည်တာတော့မှန်တယ်လေဒါပေမဲ့ကျွန်တော်မှခံရတာကျွန်တော်ပဲသိတယ်ဗောနော်ကျွန်တော်မှလည်းမိသားစုလည်းရှိတယ်အဲကြောင့်နောက်ဆုံးကျွန်တော်ထိုးရတဲ့ထိုင်ပွဲမှာဆိုလေကျွန်တော်ထိုးကနီးလေးဗောနော်အဲ့လိုမျိုးဝိတ်ချိန်တဲ့ခါမှာကျွန်တော်ရဲ့ဇနီးကပြောတာဗောနော်မထိုးတော့နဲ့ဘာဖြစ်လဲသူကပြောအဲ့မှာစိတ်စနှုတ်ဖြစ်သွားပြီအမှဆိုဒီပွဲကကျွန်တော်အဲ့ပွဲကကျွန်တော်နိုင်ပါတော့ကျွန်တော်ကမထိုးခဲ့ကြတဲ့ဒီကစားသမားကိုကျွန်တော်အနိုင်ထိုးမယ်ဆိုတာဆုံးဖြတ်ထားတယ်ဒါပေမဲ့ထိုးခံနေကြမှာအဲ့လိုမျိုးတွေပေါ့နော်ဟိုဟိုဝိတ်ချိန်တဲ့ခါကျတော့ဝိတ်အရကွာတယ်ဆိုတော့ဟိုကျွန်တော်ဘက်ကအမျိုးသမီးတွေလည်းပြီးတော့ကျွန်တော်ရဲ့တငငကြီးတွေကအကိုတွေဆိုလည်းစိတ်ပူတာပေါ့နော်အဲ့လိုဝိတ်ကွာတယ်ဆိုတော့ကျွန်တော်ပြောတယ်မထိုးနဲ့ဘာဖြစ်လဲကျွန်တော်အဲ့ဒါနေဖြစ်ပြီးတော့ကျွန်တော်ရဲ့စိတ်လည်းနည်းနည်းလေးခုရတယ်ပေါ့နော်အဲ့ဒါနေကျွန်တော်မနိုင်ဘူးလိုက်ပေါ့နော်အဲ့ဒါလည်းကျွန်တော်အဲ့ဒါတော့အမှတော့ဘေးစိတ်စနှုတ်ဖြစ်တာလဲပါတော့ဗောနော်တမထားနေဝိတ်ရကြုံလွန်ရတယ်ဆိုတော့အမှတော့ကျွန်တော်နိုင်သိတာဗောအပွဲကိုအဲ့ဒါကျွန်တော်ရဲ့အမျိုးသမီးကတော့ပြောပါတယ်မထိုးပါနဲ့ပါနဲ့ပြောလို့ဗောနော်ဒါပေမဲ့ကျွန်တော်ကအာနာတာတာဗောပိယတာတွေကိုလည်းကျွန်တော်ဟိုအာနာဗောနော်ကျွန်တော်မျောလေးနေလဲပိယတာလည်းအများကြီးပဲအဲကြောင့်ကျွန်တော်မထိုးလို့မဖြစ်ဘူးဒီပွဲကိုတော့ကျွန်တော်ပိယတာအကြောက်ကျွန်တော်ထိုးပေးမယ်အစတော့ကျွန်တော်အနိုင်တော့ထိုးမှာဗောနော်အဲ့ဒါအဲ့လိုမျိုးဖြစ်တာပေါ့နော်ဝိတ်လည်းများတယ်ဆိုတော့အနိုင်ထိုးလို့မရလိုက်ရပါတော့တည်ရင်လည်းပဲပြီးဆုံးပါတော့အဲ့ပွဲကိုအဲပရိသတ်တွေသိပါတယ်တချို့ပရိသတ်တွေရောဒါပေမဲ့နေတိနေလူနေတာပေါ့ဘာကြောင့်လဲပရိသတ်တွေကဝါသနာရှိဆိုတော့သူကជីမှုပဲဒီဆိုးလေးဥပါတယ်ဆိုတော့ဆိုးလေးဥပွဲကိုလာជីမယ်ဆိုပြီးတော့လာကြတာပေါ့နော်ဝိတ်ကိစ္စကြတော့သူတို့လည်းတိတ်မသိပါတော့ဒါပေမဲ့ပွဲပြီးတဲ့ခါကျတော့သူတို့ကစေအောင်မှနေနေပြေးတယ်တော့ជីလာတယ်နဲ့တိလာတယ်ပေါ့နော်ជីလာတယ်ဟာဒီဝိတ်တော်ကွာလေဗောနော်အဲ့ဒါကြောင့်သူတို့ကလည်းကျွန်တော်ကိုတနာမိပါတယ်ဒါပေမဲ့ကျွန်တော်ကပွဲစီစဉ်သူတွေကပြောနဲ့ပြောစကားမှာကြတော့အဲ့လောက်မကွာဘူးလို့ပြောတယ်ထိုးတဲ့ခါကျမှကွာတာဗောနော်အဲ့လိုမျိုးတွေလည်းရှိတယ်အဲ့ဒါကျွန်တော်ပရိသတ်လည်းကျွန်တော်ကအာနာဗောနော်နောက်တစ်ခုကစီစဉ်သူတွေကလည်းကျွန်တော်ကိုပြောတော့တော့အဲ့လိုမပြောဗောနော်သူတို့ကပြောရအများဆုံးဆို1ကီလို1ကီလိုပါပဲပြောအဲ့လိုကပြီးရပွဲထိုးတဲ့ခါကျတော့သူတို့ကလဲမကြည့်တော့နော်တို့ရဲ့တာဝန်မဟုတ်တဲ့လူတိုင်းပဲအဲ့လိုမျိုးတွေတော်တော်များကျွန်တော်တွေးရတယ်နေရပွဲတွေကအဲ့ကြောင့်ပါပဲပြောနေရပွဲပဲဖြစ်ပေါ့နော်အဲ့ဒါကျွန်တော်အနေနဲ့ကတော့အဖွဲချုပ်ကဒိုင်ဖြစ်ဖြစ်အဖွဲချုပ်ကလူတွေတယောက်ဝင်ပြီးစစ်စင်သိတယ်လို့ကျွန်တော်မြင်ပါတယ်ကျွန်တော်အကြံပေးချင်တာတော့အဲ့လိုဝိတ်ကွာလို့ရှိပေါ့နော်ဟိုမှာပြောလို့လဲဟိုဘယ်လိုပြောရမလဲပေါ့ကျွန်တော်အနေနဲ့ကတော့ဒါစီစဉ်ပြောရပေါ့နော်စာချုပ်ပြောရဆိုတော့တို့လည်း
ကစားသမားတယောက်အနေနဲ့လည်းဖြည့်ဆိုတာလည်းဖြည့်လို့လည်းမလွယ်ဘူးเนาะအမားတော့ဒါအဲ့လိုမျိုးဝိတ်ကွာမယ်ဆိုတာဒါလုတ်စီစီသူပဲဆိုင်တယ်ဗောနော်အမားပွဲစီစီသူနဲ့ပဲဆိုင်တယ်သူတို့တာဝန်ရှိတာဗောနော်ကျွန်တော်ပြောချင်တာတော့သူတို့မှအဆအဆုံးသူတို့တာဝန်ယူသူတို့လုတ်တည်တာဗောပွဲများလို့ရှိရင်ဝိတ်မများလို့ဆိုသူတို့မတည်တည်ဗောနော်ဝိတ်မများပဲသူတို့တည်တည်လို့ကျွန်တော်ထင်တယ်